ပကိုမြေပါဝင်မြေမြောင်းတူနေတဲ့ဖြစ်ဒေတာခံမြောင်းသတင်းပြုနေထိုင်ရန်လို့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ အခုရပိုင်းအတွင်းပဲခူးမြေဟာစိုးရိမ်ရှိအမှတ်ထမောင်းဆက်လက်တည်ရှိနေမှာဖြစ်ပြီးဘီလင်းမြင့်နယ်အေယဝတီမြေရေတိုးပေါ်ရှိတဲ့အတွက်ဒေသခံတွေအနေနဲ့သတိပြုနေထိုင်ဖို့လိုအပ်တယ်လို့မိုးလီဝသနယ်ဆက်လက်ဗေဒညွှန်ကြားမှုဦးစီးဌာနမှသိရပါတယ်။ ပကိုးမြေဟာပကိုးမြို့မှာ30စင်တီမီတာပြန့်ကျနိုင်ခြင်းရှိပေမဲ့စိုးရိမ်ရှိအမှတ်အထက်ဆက်လက်ရှိနေအောင်မှာဖြစ်တယ်လို့ဘီလင်းမြေကတော့နောက်20လေးနာရီအတွင်းမြေရေတွေတိုးလာပြီးစိုးရိမ်ရှိအမှတ်အထက်ကိုရောက်ရှိမှာဖြစ်တဲ့အတွက်ဘီလင်းမြို့နယ်နေဒေသခံတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့လိုအပ်တယ်လို့ဆိုပါတယ်။ အေယဝတီမြေဟာလည်းမြစ်ကြီးနားကတာတပိတ်ချင်းမန္တလေးစကိုင်းမြင်းမူပခုတ်ကူညာဦးချောက်မင်းဘူးမကွေးအောင်လန်းထိုးမှာမြေရေတိုးနိုင်တယ်လို့စစ်တောင်းမြေဟာတောင်ကူနဲ့မထောင်မြို့မှာရွှေချင်းမြေဟာရွှေချင်းမြို့မှာမြေရေတွေတိုးဖို့ရှိပါတယ်။ ဒီအပြင်တန်လွင်မြေဟာဖန်အံမြို့မှာချင်းတွင်းမြေဟာဖောင်းပြင်းမြို့မှာထုံထောင်ဝတီမြေဟာရွှေစားရဲနဲ့မြင့်ငယ်ဒေသတွေမှာမြေရေတွေအနှဲငယ်တိုးဖို့ရှိတယ်လို့သတိပေးချက်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီလိုမြေရေတွေကြီးဖို့ရှိတဲ့အတွက်ဘီလင်းမြို့ပဲခူးမြို့နဲ့မြစ်ကြီးနားမြို့အတွင်းရှိမြေနယ်ပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ဖို့လိုအပ်ပြီး ပြောင်းရွှေ့ဖို့လိုအပ်သူတွေအနေနဲ့မြန်မာနိုင်ငံမိသားစုဖွဲ့နဲ့ဒေသအသီးသီးရှိလူမှုကူညီရေးအဖွဲ့တွေကိုဆက်သွယ်ကူညီတောင်းခံနိုင်တယ်လို့သိရပါတယ်ရှင်။